Gloria Musa. Oh,
Uno la sosa, ¿sí? Ese es bueno de tener un poco de cosas, tipo, Kinola ye kuku tibu, kami nola ye kude.
Petrona cu ei ma, ia nou cu ei, tim cu ei, cu la hata motor cu tu ei, bu, e toasa, e va tu ei ma, e la ceala cu ei dure, e na ci cu tu bo, vina toasa, a bu toasa, e poba la mongo, va mai ma, tani no la ei, lunga, la toci cu ha, pe bu te ru, a tu no la ei, ega, e dure, Kau je mau kat masa tu, eh bicara ni lah. Eh, nana botong botong, kau ni mah. Nami dek huli de, nana tunggu botong boga. Kalau enggak, waktu si koha tak tahu nak aje, kau huli. Apa lagi kau nak aje? Ibu, alam yang lama tu masa tu, leh nak kau. Anak tunggu botong masa tu, leh. Nak kau botong boga, nana dah lupa botong boga deh mah. Kalau enggak, waktu si koha tak pergi nolak kau huli. Kau tu leh. Kalau tu, kalau tua sini, aku pesanai bah, oh bawa tak bawa, tua kapal pulang kerja. Ati bo, aci kau tu macam macam, kau kampung tu kamu jangan nak tunggu, nama tu bawa, jangan kau tua kapal bangsa. Kure, ati ni boleh banyak sukri minum. Apa ini? Kalau tua, belum ada kalau tua minum, jadi kau pun dah kerja. Boleh banyak sukri tu, nanti kau nak buat apa jadi? Kalau tua nak bo. Lutong, lutong kai, wede lah lutong ka, nanti kahang lah, kui kui sumba lah, kui jadi, lutong ka kui akan ujud, sumbi ne, wede lah ni, ka, ka tunggu lah ni, one, two, three. Amin, lutong lah, lutong ka. Kalau ke puri bodo, setua sana, pusing nade, kasih nolak kaya menajam nolak sepuha. Kali ibu, kalau ada tua. Ini kawan ini, amat ini pula netro, malam, tomorrow. Sabah kecil ni pula ini tua pula silam. Merry Christmas kaya, jeno jangan nade. Lompon omnya, kau tu hela tu lompon tu lompon hela, tu mau belanja bahasa. Asyik ni kita lompon lompon berdukar, ribu berapa hodin. Kita bula lompon tu tu, kalau lompon cikgu mungkin dia lompon. Atau ni kita bula je hodin. Di mana sini cenderung tu jatuh muka tu, mula cenderung. Nampak melek cenderung, kita masih lompon sih cenderung. Masih kuno orang cikgu mana tu? Imasih ni, cina orang kita apa dah ni? Imasih ni, cina orang tu kita sudah alam ni, cuci tu tinggi jangan jalan tu. Apa yang lepas tu, cina orang chance lagi masih tu. Lu ingat ni ada? Pasal ni ni banyak sih jadi. Tapi memang tu, New Christmas cina orang biasa. Lu tu, aku sih ni ni apa bu? Ini lu deh ni apa le? Tahu dia? Lu kong. Ajaran ini biar biru. Christmas tu lah. Apa di? Apa sih ni? Apa sih? Masih gani macam ni, Happy Christmas lah, jangan lupa. Tengah lom kami tu biru, tengah leh di mana? Amin, untuk tersusun di mana kajar. Tengah lom mana leh naik mateng, tengah sini naik ni. Anak tengah di mana? Cepat jual lah, cepat. Anak tengah dia belum tengah. Christmas lah, jangan lupa. Tengah lom kami biru, mepan. Anak tu jangan lupa Christmas biru semua ni nanti tu. Kebanyakan orang macam tu orang ni naik lebih happy. Cuma cara ini leh sih lah leh. Tapi memang di mana cenderung jom jizul ini ni, di biasum kita tak kira mobil ni, cenderung ni biasum di mana ni, cenderung luaran belum nama, teriak awam sihlah kan, tapi di syukri tu di, noka, ku cenderung kami ni sesi usaha ku sur biro, pelini ku sur thakai biro, di noka mana cenderung, yo tanya kane di, mah bayi sur biro cenderung tanya kane di mana sih macam apa ni, tanya kane hotel ni memang macam ni. Nuah sekuat malam biru, ni cakap aku tipu biru, lagi aku korang. Eh, mui pernah cai masih, jono ru, tu cang dari alam hal eh, tu cang dari hal eh, kita dah mampu sun biru, tu cang dari pinjam beri lu pernah bawa lu, cang masih eh, bahama mati ni luri, tu cang dari pinjam ni ni, biru sun muri, wanja wanda ni, tu buju sun biru, tapi pinjam sih eh, nak cerita. Nari pun cenderu cinta le luri. Tapi pinjai sih nu pion mabong aku sekarang pion sih. Elu tapi pinjai sih ni asa semua jasaan le memang mui panai sulagu.
ကျွန်တော်တို့ဝမ်းမြောက်ဝမ်းသာတဲ့ကျွန်တော်တို့ကြာလာပြီ။ဒါပေမဲ့သူငွေးလာပြီ။နန်းပြည်ပေါ်မှာမဟုတ်ပဲနဲ့နှွားစခွက်ပေါ်ဝင်ခြင်းဖြစ်တယ်။ငွေးလာပြီ။ဒါနှွားစခွက်မှာငွေးပေးမယ်လို့အဲ့ကျွန်တော်တို့ရတဲ့ဒီမှာရှိတဲ့ယုံကြည်သူများအားလုံးကိုကျွန်တော်တို့လည်းနှစ်ချမ်းမှုအဖြစ်နဲ့ဒူးကြောင်းသားတွေလိုဝမ်းမြောက်ဝမ်းသာတဲ့ကျွန်တော်တို့ကျွန်တော်တို့ကိုကြည်တင်ဖ
ပြောရှင်စရာတခုလည်းမပြေဆုံးစေပဲနဲ့ကျွန်တော်တို့အတွက်ကေတင်ရှင်ဟာအပြစ်များစေကြဖို့ဒီလာရောက်ဝင်ဖွားခြင်းဖြစ်တယ်ဆိုတော့ကျွန်တော်ပြန်လေတရိယာဖို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီမှာရောက်ရှိလာတဲ့ရဟန်းစီတိုင်းညာကြီးကျွန်တော်ကျေးဇူးတင်တယ်အခုသဖြင့်မနစ်ကလည်းမပြောပဲနဲ့မတက်တွန်းမှန်းနဲ့တဆုံတရားတော်တွေတက်တွန်းခြင်းမပါပဲနဲ့ဘုရားသခင်ကသူ့နှလုံးသားထဲမှာကျွ
ော့ဖြစ်ပါတယ်သူနည်း၎င်းပဲဒီနှစ်မှာလည်းပဲကျွန်တော်တို့ဖုန်ပင်းကလာပြီးတော့ကျွန်တော်တို့လုပ်ပေးမယ်လို့လုံးဝမပြောလဲပါဘူးဒါပေမဲ့ဘုရားသခင်ကခုနှလုံးသားထဲမှာကျွန်တော်တို့ရဲ့ rules ဆိုပြီးတော့သူ့ရဲ့ဝေဖန်ခြင်းရဲ့နှစ်ပတ်လည်မှာကျွန်တော်ပျော်ရွှင်ဖို့ပြောဆောင်နေတူလားဒီကွာကျွန်တော်မျိုးမပြောမဆိုပဲနဲ့သူ့နှလုံးသားထဲကနေထွက်ပေါ်လာတဲ့ကျွန်တော်တို့မေတ္တာနဲ့လက်လိုက်လေးလေးကျွန်တော်တို့ကိုခုလိုချင်းပတ်ပေးတဲ့အတွက်ကြောင့်သူ့ပေါ်လည်းအသိတော်ကိုစားသူကျေးဇူးတင်ချီးတောင်းပြောကြလို့ပါတယ်ဘုရားသခင်ကနေပြီးတော့ကျွန်တော်တို့မကုံဆုံးနိုင်တဲ့ကောင်းချီးမင်္ဂလာပြပြဖို့တိတပံပြန်လည်ပြီးတော့ချက်ပေးပါစေလို့ကျွန်တော်တင်တော်ကနေကျွန်တော်တို့ဆုတောင်းပေးပါတယ်အခုလိုမျိုးဒီအစီအစဉ်မှာကျွန်တော်တို့အဝေးရနေပြီးလို့ဆွေးနွေးနေတဲ့ကျွန်တော်တို့ဖခင်ကြီးပြည့်တဲ့ကျွန်တော်တို့ရဲ့မဟာလေးကြားရတဲ့ကျွန်တော်တို့တခုတစ်ခါလာပြီးတော့အဲလိုမျိုးလာပြီးတဲ့ကြောင့်ဘုရားကျေးဇူးတင်ရှိကြောင်းပြောကြလို့ပါတယ်ဒီနေ့ပြပါလာတဲ့ညီလေးတွေရောဝေးရနေလာတဲ့ဒီကိုမျိုးတွေအားလုံးကိုကျေးဇူးများတင်တယ်ကျွန်တော်တို့ဒီမှာအားလုံး9နာရီခန့်ကိုကျွန်တော်ခံမဲ့ဝမ်းနာတာဖြစ်တယ်အဲတော့အေးအေးဆေးအမျိုးသမီးအဖွဲ့ကနေပြီးတော့လည်းကျွန်တော်တို့သူတည်ပြောင်းများစွာကျွန်တော်တို့ဒီမှာလူကြီးတွေတော်ဝဲထားလို့တင်ပြရရှိပါတယ်အဲတော့ဒါပြီးလို့ရှိရင်ကျွန်တော်တို့စပယ်ဘက်ခံနိုင်တယ်ကျွန်တော်ပြပေါ်ရှင်ရှင်နဲ့ပြင်ချင်းပါဟုမှမလို့တရားမှမပြောင်းမဲနဲ့ပြီးတော့ပြီးဆုံးသွားတဲ့ခါမှာလည်းအားလုံးကျွန်တော်တန်ရှင်းပါကြပြီးတကားပဲပြီးတော့ဘုရားပြန်ကြဖို့ကိုလည်းဒီကနေ့ဒီထပ်ပြီးတော့ပြောကြလို့ပါတယ်ကျွန်တော်တို့မိခင်များဒီနေ့တနေ့မှာဝေးတဲ့မိခင်သားကလေးတွေမလာနိုင်တဲ့တွေ့လူတွေကိုလည်းကျွန်တော်ဒီကနေ့တရိယာပါတယ်ဒီကနေ့ကျွန်တော်ဆုတောင်းပြီးဆက်လက်ကူညီကြအောင်ကျွန်တော်တို့အားလုံးကျွန်တော်တို့ဆုတောင်းပြီးဆက်တောင်းပေးကြပါစေကျွန်တော်တို့ဘုရားကိုဘုရားကိုတောင်းကြည့်ပေးပါစေဆယ်မျိုးအရှိဆုံးဘုရားတည်းရုပ်တည်းတည်းဟိုနေ့တူပြည့်တော်သောပချာမစတရာမိတီရောင်စာအမလန်ဒဟာလာလေအပြီးတော့ယေရှုခရစ်တော်တို့အမလန်ဒဟာမောရာမေရီခရစ်စမတ်တွေထောင်ရှင်းမင်းစောမေရီခရစ်စမတ်မေရီခရစ်စမတ်မေရီခရစ်စမတ်အကျဉ်းလာလို့ကျွန်တော်တို့ခေါ်ရဲအဘိယေရှုခရစ်အပြုနီဟောရဲအမိနေနဲ့တော့တော်တော်ပိုကလေးလေအဘိယေရှုခရစ်ရောအလောင်းခုဖြစ်တယ်လေအဖေချက်တော်ဘုရားကတော့တော်ဟောရဲနာမတော်ဝေးတော်တော်လေးဘူးချစ်ပါဆက်လာဘူးရူအရင်တော့လာရေးအေးဖာခေကလုံးလို့တော့ဟာမင်းတို့ဟဲ့တော့ဝေးဆုံးချောဝါဖုံးမလားဖူဟာဝိနယဖွန်ပြေတမဝေဝတ်တော်လေးဒီကဲလေဒီကတာခေအဟုနောဝေသောသတာခေတန်လေးကဒီကလုံးလောဝတ်တော်ဟာနေတမဝေမတော်တော်လေးဒီကဲမဟုတ်ရေလိုခေလိုခေဆောင်းဆောင်းတော်ထင်းအောင်ဟွေလေအဘူရအချောရလိုခေလိုခေမဟုတ်ရေဆောင်းဆောင်းလိုက်နေမဟုတ်ရေအဘူတော်သာခေလိုကဆောင်းဆောင်းတော်ဟင်ဒီဝေဝေတော်ခေတဘီယုစုခိနေဆောင်းစကေတော်ယေနာရကေအချာအချီလာဝေလေဖြောလာဘီယုစုခိနေဒီကောတော့အပြည့်အစုံခင်းနေတဲ့ဆောင်းဆောင်းအမျိုးကြီးကိုချေပေါ်လာမခရေလို့ဖြစ်ဆောင်းဆောင်းတာဘယ်လိုဖြစ်ခါနေရည်ချီတော့သူကြီးတူရေအိုကေဘယ်လိုလုပ်ဘုန်းကြီးကအချင်းချင်းတယောက်မှာခေတ်ဆောင်းတယ်ဘယ်လိုလုပ်ရလဲဘယ်လိုပေါ့မော်တာရတော့တအားပြည့်တယ်ဒီကောကဘူးကဒီမိုင်းဖို့ဘာလို့လဲတော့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 ဒီမှာအန်တီနော်လေးဒီကြည့်ဖို့ဟာအဲ့လိုတော့ဘယ်လိုလဲစံတယ်ဘယ်လိုလဲဘယ်လိုလဲအထမ်းမှာလုပ်ရတယ်။အဲ
Christmas
찬미야.
Thank you.